हेलो मैमिंगला भैया चुनौरो नोबल भैया दी वीडियो मारो चुनौ तंगे जिनो गो पबजी मोबाइल बकाने डिनीमा इवेंट ते टकू ट्वेशी ढारा शी बारे भैया इंटेल हंड सोरे इवेंट में अच्छे पारे भैया दी इवेंट में चुनौ मशीनरी सॉपी मा एजी करेंसी अखू तो ये नारखुआ क्लासिक ग्रे कूपन स्क्रैप संगू ये नारखुआ मिनी स्कर्ट चुनौ सीजन 15 आरपी वो सौ से ये अटो चुनौ फ्री बलू जुलू याले ताली ने पता ही मचनो फोपिया पी दो मावे पे पारे भैया के रसो चुनो छह में सोए वीडियो ले ओ साला याँ भैया impressive ओके रसो चुनो पहला उज़ों तो कहें जिनो ने इवन माची में सोए अपुआ पोस्टर माले चुनो डी मा इंटेल हैंड सोए मा फोपिया पी डा राशि बारे तो कहें जिनो ने डी मा मप्पा उसोए चुनो इवन ने विन पी बा इवन ने यानि तो सिं रेकमेंडेड है विन पी बा भैया आम आची में सोए डी मा चुनो इंटेल हैंड सोए इवन गो ट्वी मिया मा बे पे पारे भैया तो कहें जिनो ने गो सोरा नहीं लाई पा भैया ओके रसो चो दिलो इंटरफेस को टू मिया माफे पारे दी इवन गारो नसक कुये कुला ने शी ये सेला थी तो मावे फे पारे भ्या अर खुबा चो रिया क्वेश्चन मार्क मा नहीं लाई मे सुई दी इवन ने पते मा रूली फोबिया पी रहा राशी बारे तंगे चेनो ओरी ने फलो या बारे भ्या चनो आरो फा पी दो भी सुरो तंगे चेनो अयो शिन सो नीले ने शिन प्या बामे भ्या दी मा चो पठमा उजों बारे याशी मले सुरो ဒီ AG currency အခု 30 ဟိုကျွန်တော် 10 ကရရှိမှာဖြစ်ပါတယ် 10 ချိန်အခု 30 ဆိုတော့အခု 300 စုစုပေါင်း AG currency ရရှိမှာဖြစ်ပါတယ် နောက်တစ်ခုကတော့ဒီမှာကျွန်တော် classic great coupon scrap 15 ခုကိုရရှိမှာဖြစ်ပါတယ် နောက်တစ်ခုကတော့ဒီကကျွန်တော် season 15 ရဲ့ RP wood ဒီမှာ metal mini skirt outfit ကိုတကယ်ကျွန်တော်အနေနဲ့ 10 ရဲ့အတွဲ့ရရှိမှာပဲဖြစ်ပါတယ်ဗျ ओके रसो तंगे जिनो ने धारे यो याशी बो सो ये भारे शी आमले सुरो इंटेल पॉइंट सुरा शी बो लो बारे भ्या उमा एजी करेंसी चो टखाया है तोंजे या में भ्या तोंजे गु या बो सो ये दिमा चो तंगे जिनो ने इंटेल पॉइंट तोंगु शी बो लो बारे नारकु आरी मा तंगे जिनो ने दिया चो क्लासिक ग्रे कूपन स्क्रैप चो संगा गु या शी बो सो ये दिया इंटेल पॉइंट सन खु शी बो लो बारे नारकु आ तंगे जिनो ने दिया आउटफिट को या शी बो सो ये दिया चो इंटेल पॉइंट पो भ्या अखु नया शी बो लो बारे भ्या लशी चो मा इंटेल पॉइंट ची में सो ये जीरो ဘယ်ရှိပါသေးတယ်ဗျ Intel point တစ်ခုမှမရှိသေးပါဘူးဗျ။အေးဒါဆိုကျွန်တော်ဒီက Intel point တွေကိုဘယ်ကနေရမလဲဆိုတော့ဒီမှာတငယ်ချင်းတို့အနေနဲ့ mission တွေစောဖို့လိုပါတယ်ဗျ။ဘလို့ mission တွေစောရမလဲဆိုတော့ဒီကဘယ်ဘက်အချမ်းမှာမြေပေါ်မှာကြီးမယ်ဆိုရင်အကွက်တွေဖော်ပြပေးထားတာရှိပါတယ်ဗျ။တငယ်ချင်းတို့အနေနဲ့ကြိုက်တဲ့အကွက်ကိုနှိမ့်လိုက်ပါ။ဒီမှာကျွန်တော် mission တစ်ခုညာဘက်မှာကျွန်တော် mission တစ်ခုကိုတွေးမြင်ရမှာဖြစ်ပါတယ်။ဥပမာဗျာကျွန်တော်ဒီအကွက်မှာနှိမ့်လိုက်တယ် CL ဆိုတဲ့အကွက်မှာဒီမှာကျွန်တော် mission တစ်ခုရှိပါတယ်ဗျ။ဒီ mission တစ်ခုကိုကျွန်တော်ကစော့ပြီးသွားပြီဖြစ်တဲ့အတွက်ဒီမှာကျွန်တော် collected ဆိုပြီးမှအစိမ်းရောင်နဲ့ပေါ့အမှန်ကြီးကိုဖော်ပြပေးထားတာရှိပါတယ်ဒီမှာကျွန်တော် unlock လုပ်လိုက်ရအောင်ဗျာ okay ဒီမှာကျွန်တော် congratulation on unlocking area C11 ဆိုပြီးမှ plus 10ဆိုပြီးမှဒီရဲ့ intel point 10ခုကိုကျွန်တော်ရရှိသွားပြီပဲဖြစ်ပါတယ်ဗျာ okay တခြား area တွေလည်းကျွန်တော်တို့အတိုင်းပါပဲဗျာ like ကြီးကြီးရအောင်ဗျာဒီမှာ okay ဒီမှာကျွန်တော် mission ဖြည့်ထားတာရှိပါတယ် mission ကဘာရှိလဲဆိုတော့ log in for a total of 1 day တရက်အတွက် log in ဝင်ရမှာဖြစ်ပါတယ်နောက်တစ်ခုက defeat 6 enemy in classic mode classic mode မှာရန်သူ6ယောက်တိုက်ရမှာဖြစ်ပါတယ်အဲ့ဒါလည်းကျွန်တော် mission ဖြည့်ပြီးသွားပြီဆိုတော့ collected ဆိုပြီးမှအစိမ်းရောအမှန်ကြီးဖော်ပြပေးထားတာရှိပါတယ်အဲ့ဒါလေးကိုကျွန်တော် unlock လုပ်လိုက်ရအောင်ဗျာဒါဆိုကျွန်တော်ဒီမှာ congratulation on unlocking C1 there is a basement here plus 30ဒီမှာကျွန်တော်အခု30ကျွန်တော်ရရှိသွားပြီပဲဖြစ်ပါတယ်ဗျာ okay နေလိုက်ပါဒါဆို intel point စုစုပေါင်း40ခုတော့ကျွန်တော်ရရှိနေပြီပဲဖြစ်ပါတယ်ဗျာဒီလိုပုံစံနဲ့အကွက်တိုင်းမှာဗျာတကယ်ကျွန်တော်ရဲ့ mission တွေရှိပါတယ်ဗျာဒီရဲ့ mission တစ်ခုကိုစော့ဖို့ကျွန်တော်ပြောလို့ပါတယ်ဗျာစော့ပြီးမှ intel point ကိုစုပါဗျာဒါပေမဲ့လည်းကျွန်တော် intel point ကနေသေးတယ်ဗျာသူကျွန်တော်ကို secret tip တစ်ခုပေးထားတာရှိပါတယ်ညာဘက်မှာကျွန်တော်ဒီမှာ Intel room ဆိုပြီးမှဖော်ပြပေးထားတာရှိပါတယ်ဗျအဲ့မှနှိမ့်လိုက်ပါဗျနှိမ့်လိုက်မယ်ဆိုရင် congratulation on finding the Intel room in classic mode and getting the Intel disks ဒီမှာတငယ်ချင်းတို့အနေနဲ့ Intel point အခု50ကိုတခါတည်းရရှိမှာပဲဖြစ်ပါတယ်ဗျကျွန်တော်အနေနဲ့ဘာလို့ဖို့လို့လဲဆိုတော့ဒီကကျွန်တော် Erangel 2.0 မှာ Meow scan ရှိတဲ့နေရာတွေကိုတငယ်ချင်းတို့အနေနဲ့သိကြမယ်လို့ထင်ပါတယ်ဗျMeow scan နဲ့ပတ်သက်ရင်မှာသူရဲ့တည်နေရာတွေဘာမှရှိလဲဆိုတာကျွန်တော်ဗီဒီယိုအသေးစိတ်တပုတ်တင်ထားပေးတာရှိပါတယ်ဗီဒီယိုလေးကိုမကြည့်ရသေးရင်ကျွန်တော်ဗီဒီယိုလေးကိုကြည့်ဖို့ပြောလိုပါတယ်ဗျ Meow scan မှာသွားပြီးမှတငယ်ချင်းတို့ရဲ့ကွန်ပျူတာတစ်လုံးရှိပါလိမ့်မယ်ဗျအဲ့မှာသွားပြီးမှကျွန်တော်ဒီရဲ့ Intel disk ကိုယူဖို့လိုပါတယ်ဗျကျွန်တော် Intel disk ကိုယူလိုက်ပြီဆိုရင်တငယ်ချင်းတို့အနေနဲ့ဒီကကျွန်တော် Intel coin အခု50ရရှိမှာပဲဖြစ်ပါတယ်ဗျ Okay ဒါဆိုကျွန်တော်အဲ့နေရာတစ်ခုကိုကျွန်တော်သွားပြီးမှဒီကကျွန်တော် Intel coin ကိုဘယ်လိုယူလို့ရလဲဒါလေးနဲ့ပတ်သက်ရင်မှပြောချင်ကြည့်ရအောင်ဗျာ okay ဒါဆိုကျွန်တော်ဒီမှာ Erangel မြေပုံရောက်နေတာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်သွားမယ်ဆိုရင်
ဒီကျွန်တော်ကက်မရှိကြီးဆိုတဲ့နေရာကိုတကယ်ချင်းတော့နေနေတော့သွားပြီးပါသွားပြီးကျွန်တော်အခုလာတဲ့အဆောက်အုံပေါ်ဗျာဒီအဆောက်အုံထဲမှာကျွန်တော်မြေရောက်စခန်းရှိပါတယ်ဗျာဒီမှာကျွန်တော်တခြားလေးနေရာလား၅နေရာလားမသိဘူးရှိပါသေးတယ်ဗျာမြေရောက်စခန်းရှိတဲ့နေရာတခြားနေရာတွေမှာလည်းဒီရဲ့ဒစ်ကျွန်တော်ရှိနိုင်ပါတယ်ဗျာဒါပေမဲ့ပွဲတိုင်းမှာရှိမလားကျွန်တော်တပွဲခြားရှိမလားအဲ့ဒါတော့ကျွန
computer တစ်လုံးရှိပါတယ်အဲ့မှာကျွန်တော်ဖွင့်လိုက်မယ်ဆိုရင်တကယ်ချင်းတော့အနေနဲ့ဒီရဲ့ Intel disk ကိုရသွားမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုဒီမှာကြည့်မယ်ဆိုရင်ကျွန်တော် inventory ထဲမှာဒီရဲ့ကျွန်တော် Intel disk ကိုရသွားပြီဖြစ်ပါတယ် okay ဒါဆိုကျွန်တော်ဒီကနေထွက်ပြီးမှပြန်ပြီးမှ event နဲ့ဝင်လိုက်ရအောင်ဗျာ event နဲ့ဝင်ရင်မှဒီမှာကျွန်တော် Intel hand နဲ့ဝင်လိုက်ရအောင်ကိုဆိုတော့နှိပ်လိုက်မယ်ဆိုရင်တကယ်ချင်းတော့ဒီ Intel room နဲ့ဝင်လိုက်ရအောင်ဗျာဒါဆိုတကယ်ချင်းတော့အနေနဲ့ဒီမှာကျွန်တော် collect ဆိုတဲ့ function ပေါ်နေပါလိမ့်မယ်ဗျာလက်ရှိကျွန်တော်မှာကြည့်မယ်ဆိုရင် Intel point 40ရှိတယ်ဗျာဒီမှာကျွန်တော် collect ဆိုတာနှိပ်လိုက်ပါမယ်ဗျာဒီမှာမြင်တဲ့အတိုင်းပဲ Intel point 90ဖြစ်သွားပြီပဲဖြစ်ပါတယ်ဗျာတကယ်ချင်းတော့အနေနဲ့တစ်ခါတည်း Intel point ကို50ခုတောင်ရရှိတာဖြစ်ပါတယ် mission မစော့ပဲနဲ့ BIOS scan မှာသွားပြီးမှအဲ့ကွန်ပျူတာကိုကျွန်တော်ဖွင့်ပြီးမှ Intel disk ကိုယူလိုက်ရုံပဲဖြစ်ပါတယ်ဗျာတခြားကျွန်တော်တို့ BIOS scan ဒီမှာရှိမရှိဆိုတာတော့အတိအကျတော့ပြောလို့မရပါဘူးဗျာဒါပေမဲ့ကျွန်တော်ပွဲတိုင်းရှိနိုင်လားအဲ့လိုလည်းအတိအကျပြောလို့မရပါဘူးကျွန်တော်အမြင်ကိုပြောရမယ်ဆိုရင်တော့ဒါကျွန်တော်တစ်ခါပဲရတယ်လို့ထင်ပါတယ်ဗျာတကယ်ကျွန်တော်အနေနဲ့ကျွန်တော်အခုသွားခဲ့တဲ့ Chemistry ဆိုတဲ့နေရာကိုသွားပါအဲ့တနေရာမှာပဲကျွန်တော်တစ်ချိန်ပဲပြီးတယ်လို့ထင်ပါတယ်ဗျာဘာလို့လဲဆိုတော့ပွဲတိုင်းမှာပြီးနေတယ်ဆိုရင်ကျွန်တော်တို့အနေနဲ့ဒီ mission တွေစော့စရာမလိုတော့ပါဘူးဗျာအဲ့လိုပဲတကူကျွန်တော်နေရာပြည့်သွားမှာဖြစ်ပါတယ်ဒါကကျွန်တော် event တစ်ခုလုံးမှာအဲ့တနေရာတစ်ခုတည်းမှာဒီမှာကျွန်တော်ဗာပေးလဲဆိုတော့ကျွန်တော်ဒီက Intel disk ကိုပြီးတာပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်အနေနဲ့ခုနမြင်တဲ့အတိုင်း poster တွေဘာတွေထွက်ရှိထားတာလည်းရှိပါတယ်ဗျာကျွန်တော်နောက်အပတ်အတွင်းဆိုရင်ဒီမှာကျွန်တော်Playload 2.0 လဲတွေးမိရတော့မှာပဲဖြစ်ပါတယ်ဗျာဒါကြောင့်တကယ်ချင်းတော့အနေနဲ့ခုနလုံကကျွန်တော် MIOS scan ထဲမှာ helicopter တို့ဘာတို့ MM မှာပေါ့ဗျာဒီမှာ machine gun တွေဘာတွေတွေးမိရတာပဲဖြစ်ပါတယ်ဗျာနောက်တစ်ပတ်လောက်ဆိုရင်တော့ Playload 2.0 ကိုတေချာပေါက် game ထဲမှာတွေးမိရတော့မှာပဲဖြစ်ပါတယ်ဗျာအဲဆိုတကယ်ချင်းတော့အနေနဲ့ဒီအကွက်ထဲမှာကျွန်တော်တကွက်တုတ်ကွက်မှာကျွန်တော် mission နှစ်ခုရှိပါတယ်အဲ့နှစ်ခုတွေအကုန်လုံးကျွန်တော် complete လုပ်ပြီးမှဒီကကျွန်တော် Intel coin point တွေကိုစူပိုးပြောလို့ပါတယ်ဗျာဒီကနေ့ကျွန်တော်တခါလဲသွားမယ်ဆိုလေဒီမှာလဲကျွန်တော် mission တွေရှိပါတယ်ဒီမှာကျွန်တော်ဖော်ပြပေးထားတဲ့ mission ဥပမာ2ရက်အတွက် login ဝင်3ရက် login ဝင်4ရက် login ဝင်နေဆိုရင်အဲ့လိုပေါ့ကျွန်တော် Intel point တွေရရှိမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော် mission တစ်ခုချင်းစီကကျွန်တော်ဘယ်လိုအလုပ်လဲရှင်းပြလိုက်မယ်ဆိုရင် video ကတော်တော်လေးကိုရှည်သွားပါလိမ့်မယ်ဒါကြောင့်ကျွန်တော်တကယ်ချင်းတော့ကိုဒီကကျွန်တော် mission လေးတွေကိုဖတ်ပြီးမှ mission လေးတွေကိုကျွန်တော်စော့ပြီးမှ Intel point တွေကို collect လုပ်ပြီးမှဒီမှာကျွန်တော်ဘာလုပ်ဖို့လို့လဲဆိုတော့ဒီရဲ့ကျွန်တော် AG currency တို့နောက်တစ်ခုကဒီမှာကျွန်တော် classic way coupon scrap တို့နောက်တစ်ခုကဒီရဲ့ whistle တို့ကိုကျွန်တော် redeem လုပ်လို့ရတာပဲဖြစ်ပါတယ်ဗျ။ Okay ဒါဆိုကျွန်တော်ဒီရဲ့ AG currency ကို collect လုပ်ကြည့်ကြည့်ရအောင်ဗျ။ Okay ကျွန်တော်ဒီကနေတဆင့်သွားပါမယ်။ Okay Okay ဒါဆိုဒီမှာတကယ်ချင်းနေအားလုံးပဲမြင်တဲ့အတိုင်းကျွန်တော် AG currency စုစုပေါင်းအခု300ကိုရရှိသွားပြီပဲဖြစ်ပါတယ်ဗျာ။ဒါဆိုတကယ်ချင်းအားလုံးအနေနဲ့ဒီကကျွန်တော် event နဲ့ပတ်သက်ရင်မှာပေါ့ဗျာ။ဒီက Intel hand နဲ့ပတ်သက်ရင်မှာတော်တော်လေးကိုနားလည်တဲ့သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာ။ဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲ။တကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျာ။အခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ။